အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကြကြောပါကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူလျှို့ဝှက်စမ်းကျဲအတန်ထွက်ဇလန်းကောင်းများကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြဖို့အတွက်ပရိသတ်များကိုမေတ္တာရက်ခံပါရစေခင်ဗျာပရိသတ်များအတွက်ဒီနေ့တင်ဆက်ပေးမယ့်ဇလန်းကတော့စာရေးဆရာကြီးကိုပတ်ရေးသားခဲ့တဲ့အုံဘိုးကျော်မှလူထွားကြီးဆိုတဲ့တော်တွင်လျှို့ဝှက်စွန့်စားကံဝုထုတူဇလန်းလေးပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်ကျွန်တော်တို့စီးနေလိုက်ပါလာတဲ့မော်တော်လေးဟာတန်ဆုံးရွာအဝင်ချောင်းဆွယ်လေးအတိုင်းဝင်ခဲ့ကြပြီးတော့လူကူးတဒါလေးထိတ်ကန်းပါမှရှိတဲ့ငါးတိုင်သူဝင်လိုက်ကြတဲ့အခါအတင်းနဲ့ဆုံမိကြပါတော့တယ်ဟာကိုပိုက်တို့ပါလားအလိုကိုဆန်မင်းချူလည်းပါတာပဲအတင်းကဒီလိုနှုတ်ဆက်လာပြီးကျွန်တော်တို့ကလည်းအတင်းကိုကြည့်ပြီးတော့ကျွန်တော်ကစကားပြောပါတယ်။ဘိုင်အတင်းကြီးဘဲသွားမလို့တုံးဗျ။ပင်လေတဲ့ထင်တယ်။အော်ကိုပိုက်တို့ရောက်လာတယ်ဆိုတော့မသွားတော့ဘူး။အတင်းကိုကြည့်ရတာကအရေးတကြီးကိစ္စနဲ့ခရီးသွားလို့ခြင်းမဟုတ်ပေမဲ့လည်းလုပ်ငန်းကိစ္စဖြစ်နိုင်တဲ့အတွက်ကြောင့်မို့အတင်းရဲ့သွားစရာရှိတာသွားပါ။ရောက်တုံးရောက်ကဲအတင်းကိုဝင်နှုတ်ဆက်တာပါဗျ။ကျွန်တော်ကထိုးသူပြောလိုက်ပါတယ်။ဒီတော့အတင်းကဘယ်သွားမလို့ရောလို့ပြန်မေးပါတယ်ကိုဆန်မင်းချိုလဲအားနေတာနဲ့ဘာရမဟုတ်ပါဘူးဒီနာကျွန်းလေးတွေကိုရောက်ဖူးရရှိအောင်လာကြတာပဲဗျကျွန်တော်ကပြောလိုက်တော့အတင်းကဝန်တာအားရဖြစ်သွားပါတယ်ဒါဖြင့်အတော်ပဲကျွန်တော်ချောင်းကဖီးဘက်သွားမလို့ကိုဆန်မင်းချိုတို့မော်တော်ဒီမှာထားခဲ့ပြီးတော့ကျွန်တော်ဆက်လီနဲ့သွားကြမယ်လေချောင်းကဖီးမှာကျွန်တော်တရက်နှစ်ရက်လောက်ပဲကြာမှာပါပြီးရင်တော့ကိုဆန်မင်းချိုတို့သွားကျင်တဲ့ကျွန်းကျွန်တော်လိုက်ပို့မယ်ထို့သို့ပြောလာပါတယ်ဤတွင်ကိုဆန်မင်းချူကကျွန်တော်နဲ့လင်းမြင့်လှိုင်ဘက်ကိုလှည့်ပြီးတော့ကိုပိုက်တို့လည်းဘုံပြင်းရောက်တုံရောက်ခိုင်းအတင်းနဲ့အားရပါရစကားပြောရင်အဲ့လိုပဲလှုပ်ကြတာပေါ့ဗျာမော်တော်ကိုပြန်လွှတ်လိုက်မယ်အတင်းဆက်လီနဲ့သွားကြတာပေါ့ချောင်းကဖီးကိုလည်းကိုပိုက်တို့ရောက်ဖူးသွားတာပေါ့ကောင်းနေဗျဒီလိုနဲ့ပဲကျွန်တော်တို့ဟာအတင်းရဲ့ငားတိုင်မှာခိတ္တမြနားနေကြပြီးတော့အတင်းရဲ့ဆက်လီဖြင့်ချောင်းကဖီးကိုထွက်ခဲ့ကြပါတယ်ကျွန်တော်တို့ပါလာတဲ့အတွက်ကြောင့်အတင်းကရိတ်ခအပြည့်စုံထည့်ခဲ့ပါတယ်။ပင်လယ်တွင်သွားလာရင်းနဲ့အတင်းရဲ့ဆက်လျရဲ့စပူမှုကိုကြော်ရှင်ရဲ့ထမင်းဟင်းလိုက်ရာကောင်းလွန်းတဲ့အတွက်လင်းမြင့်လှိုင်တယောက်တော့ချီးမွမ်းမဆုံးဖြစ်နေပါတယ်။ဒါကိုအတင်းကပီတိဖြစ်ပြီးလိုလေသေးမရှိပုံမှုဂရုတစိုက်ရှိနေပါတယ်။ပင်လယ်ဆောင်ရန်ကုန်သားတွေကတိတ်မကြိုက်ကြဘူးလေဗျ။အခုလိုကျွန်တော်တပည့်လေးရဲ့ထမင်းဟင်းကိုမြင်ရရှက်ရစားကြတာတွေ့တော့ကျွန်တော်ဝန်းတာတယ်။အလဲမန်းကျွန်းရောက်ရင်ဖြင့်ပရှုထမင်းကြောင့်ကျွေးအောင်မယ်ထို့သောအတင်းကကြိုတင်ဘူကင်လှုပ်လာပြန်ပါတယ်တော်ပါပြီအတင်းရယ်ဒီလောက်နဲ့လုံလောက်ပါပြီအလဲမန်ကျွတ်မဝင်ကြတော့ပါဘူးချောင်းကဖီးကိုပဲတမ်းပြီးသွားပါလေဒီလိုကိုဆန်မင်းချိုကပြောတဲ့အတွက်ကျွန်တော်တို့လှေဟာအလဲမန်ကျွန်းကိုမဝင်ကြတော့ပြီကျွန်တော်တို့ဟာအလဲမန်ကျွန်းသားကနေဖြတ်ကျော်ခဲ့ကြပြီးတော့လူနေအင်ဂျင်မရှိတင့်မျိုးစုံအုပ်အုပ်ဆန်းဆန်းရှိနေတဲ့ကျွန်းတစ်ခုနာအရောက်မှာတော့ဟာကိုလင်းဟုတ်မှာဟုတ်မှာကျွန်တော်ကလင်းမြက်လှိုင်ကိုပြောလိုက်ပေမဲ့ဆက်လီပေါ်ပါတဲ့အားလုံးကကျွန်တော်ညွန်ပြရာကိုလှမ်းပြီးကြည့်ကြပါတယ်ကျွန်းကန့်ဆက်မှာတောဝက်နှစ်ကောင်ကိုမြင်လိုက်ရတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဒီကျွန်းမှာတောဝက်ပုံပုံရတယ်ဗျလင်းမြက်လှိုင်ကပြောပါတယ်တောဝက်တင်ဘဲကမလဲငွေလဲပေါ်တယ်ဗျတခြားကောင်တွေလည်းရှိတယ်ကိုဆန်မင်းချိုကထိုးသွင်းဝင်ပြောပါတယ်ကျွန်တော်နဲ့လင်းမြက်လှိုင်ကမုတ်ဆိုးများပြီးပြီးတောဝက်တွေ့တာနဲ့အမဲပြည့်ရန်စိတ်အားထက်သန်လာခဲ့ပါတယ်ဘလို့လဲကိုဆန်မင်းချို့ကျွန်တော်တို့အဲ့ဒီကြောမှာဆင်းနေပြီးတော့အမဲပြင်းကောင်းမယ်ထင်တယ်ကျွန်တော်ကဒီလိုပြောတော့ကိုဆန်မင်းချို့ကကျွန်တော်ကိုပြုံးမိကြည့်ပါတယ်ကိုပိုက်နဲ့ကိုလင်းကတော့လေမုတ်ဆိုးတွေလို့မပြောပါဘူးအကောင်မြင်တာနဲ့ကိုမနေနိုင်မထိုင်နိုင်ဖြစ်တော့တာပဲကျွန်တော်လဲကိုပိုက်တို့နဲ့တော့လိုက်ချင်သားဗျကိုဆန်မင်းချို့ကဒီလိုပြောတော့အတင်းကဒါဖြစ်လဲကိုဆန်မင်းချို့ရဲ့ကျွန်တော်နဲ့ချောင်းကပီလိုက်ခဲ့ကြအပြန်ကျတော့ဒီကျွန်းကိုဝင်ပါလားထို့သူပြောပါတယ်ဒါကြောင့်မို့ကျွန်တော်တို့လည်းအတင်းရဲ့ဆန္ဒအတိုင်းပဲသူနဲ့အတူချောင်းကပီးကိုလိုက်သွားကြပြီးအပြန်မှထိုကျွန်းကိုဝင်လိုက်ကြပါတယ်ကျွန်တော်နဲ့လင်းမြင့်လှိုင်ဟာတငယ်ချင်းဖြစ်တဲ့ကိုဆန်မင်းကျူထံကိုအလေတက်တက်လာတာဖြစ်တဲ့အတွက်ကြောင့်တနတ်များပါမလာခဲ့ပြီဒါပေမဲ့ကိုဆန်မင်းကျူမှရှိတဲ့တနတ်တွေနဲ့အမဲလိုက်ရန်စီစဉ်ရပါတော့တယ်ဒီကျွန်းကိုဘယ်လိုခေါ်တော့ဗျအုံဘူကျွန်းနဲ့ဟာအဆန်းပါလားဆန်းဆိုကျွန်တော်ပေးထားတဲ့နာမည်လေးဗျာအော်ဟုတ်ပါပြီဗျဒီလိုနဲ့ကျွန်တော်တို့ဟာကျွန်းပေါ်ကိုခြေချလိုက်ကြတာ ਨੇ အပင်ကြီးတို့မမမမထိုးထိုးထထောင်ရှိနေတဲ့တောဆက်ကိုကျွန်းတောင်ကုန်ကိုဖြတ်ပြီးသွားကြပါတယ်
ကိုဆန်မင်းချိုလင်းမြလှိုင်ကျွန်တော်နဲ့အတင်းတို့သာလင်းထိုတော့အုပ်တွင်အမဲပြည့်ရန်အတွက်ဝင်ခဲ့ကြခြင်းဖြစ်ပါတယ်။အတင်းရဲ့ဆက်စီယာကိုမန်အင်းနဲ့စဖူမှုကိုကျော်ရှိန်တို့နှစ်ယောက်ကတော့ဆက်လီပေါ်မှာပဲကြံရစ်ခဲ့ကြပါတယ်။ကျွန်းကန်းဆက်တဲတောင်ကုန်မှာတောဝက်ချီယာတွေကိုတွေ့ရပါတယ်။ကျွန်တော်တို့ဟိုနေ့ကဒီကျွန်းအဖြတ်လာတော့တွေ့လိုက်တဲ့တောဝက်ချီယာတွေတော့မဟုတ်ဘူးဗျ။မနက်ကမှသွားထားတဲ့ချီယာတွေပဲ။လင်းမြလှိုင်ကတောဝက်တို့ရဲ့ချီယာကိုအသေချာကြည့်ပြီးပြောပါတယ်။ကျွန်တော်တို့ဟာတောဝက်ချီယာကိုလိုက်ခဲ့ကြသည်မှာလွန်စွာအမျှကြီးမားတဲ့ဆွတ်ကြောင်းကြီးတစ်ခုကိုတွေ့လိုက်ရတဲ့အတွက်ကိုလင်းကြီးဒီဆွတ်ကြောင်းကြီးကဘာကောင်ဖြစ်နိုင်မလို့ဇပကြီးမူရဲ့ဆွတ်ကြောင်းတော့မဟုတ်တော့ဘူးဗျာဒါကြီးကအကြီးကြီးထိုကဲ့သို့ကျွန်တော်ကတဲတောင်ကုန်ပေါ်မှာဆွတ်ကြောင်းကြီးကိုအသေးချာငုံကြည့်ပြီးပြောလိုက်ပါတယ်ဒီတော့ကိုဆန်မင်းချိုကမိချောင်းဖြစ်မှာပေါ့ဗျာဒီတော့မှဆွတ်ကြောင်းနဲ့ကက်လျက်တဲတောင်ကုန်ပေါ်မှာလက်သေးချီတဲ့ကုတ်ချစ်ရများကိုတတိထားမိပါတယ်ဟာဒီကောင်ကြီးတောဆက်ဘက်ကိုသွားတာပဲဗျခြေရအနေထားကိုကြည့်ပြီးကျွန်တော်ကပြောလိုက်ပါတယ်ကျွန်တော်တို့မိချောင်းသားစားဘူးတယ်လို့ဖြစ်ရင်ဖြစ်လာတော့မယ်ဗောဗျာလင်းမြလှိုင်ကတော့တတက်ကလေးပေါ်ယုံပြုံပြီးပြောလာတဲ့အတွက်ကိုဆန်မင်းချိုနဲ့ကျွန်တော်လည်းတယောက်မျက်နှာတယောက်ကြည့်ပြီးပြုံးပြလိုက်ကြပါတယ်အတင်းကတော့နားမလည်နိုင်စွာကျွန်တော်တို့ကိုငေးကြည့်နေပါတယ်ကဲကျွန်တော်တို့တော်ရင်ဝင်ကြမယ်ဗျာမိချောင်းတွေတွေ့တွေ့ဝက်တွေတွေ့တွေ့လက်ဖွင့်လိုက်တာဗောတို့ဆိုလျက်လင်းမြလှိုင်ဟာသူ့လက်တွင်မှရှိတဲ့တနတ်ကိုအရန်တစ်ပစ်ခတ်နိုင်ရန်ဆိုပြီးမောင်းတင်လိုက်ပါတယ်။တောဆန္နာကိုရောက်လီမှာတစ်ပင်မျိုးစုံပေါ်တဲ့တောဆိုတာကိုကျွန်တော်တို့သိလိုက်ရပါတော့တယ်။တောဆိုဖြစ်တော့အောက်ပေါင်းအတော်ရှုပ်သားထို့သောလင်းမြလှိုင်ကသတိလဲပေးပါတယ်။မိသားကဆိုးဆုပ်ပြီးတော့ခြုံနယ်ပင်ငယ်တို့ရှိပါတယ်။တရားသီးခံအပင်ငယ်ကလေးများလည်းရှိပါတယ်။နှုံးမြေတို့လည်းရှိပြီးတော့တနှုံးပင်တို့လည်းရှိပါသေးတယ်။မိချောင်းခုအောင်းနိုင်တဲ့အနေအထားတွေရှိတဲ့အတွက်ကြောင့်လင်းမြလှိုင်ကသတိပေးခြင်းဖြစ်ပါတယ်။ကျွန်တော်တို့ဟာတောတူပြီးရှောက်ခဲ့ကြရတာကနေကျွန်တော်တို့ရဲ့ရှောက်လန်းမှာဒလွယ်ခုတ်ခလန်းလန်းချုံနယ်ဝင်တို့ကြားကနေပြီးတော့ခြုံတိုးပြေးလွှားတန်ကြောင့်ရှေ့ကဥဆောင်သွားနေတဲ့လင်းမြလှိုင်ကရုတ်ချီးရက်လိုက်ပြီးထိုနေရာကိုလှမ်းကြည့်ရင်းနဲ့သူ့လက်ထဲကတနတ်နဲ့ထိုးချိန်လိုက်ပါတယ်။အကောင်ထဲကိုတော့မမြင်ရပေ။ခြုံတိုးတရဝကောင်ဟာခြုံပုတ်ပင်တို့ကြားမှာရှိနေတာလား။ပြေးလွှားသွားပြီလားကိုတော့တေချာမသိနိုင်မှုဖြစ်နေပါတယ်။နွယ်တစ်ပင်တို့ကလည်းလှုပ်ခတ်ခြင်းမရှိတဲ့အတွက်ကြောင့်လင်းမြလှိုင်သာမကကျွန်တော်တို့ဟာထိုနေရာကိုမျက်တောင်မခတ်စူးစိုက်ကြည့်နေကြပါတယ်။တေချာကြည့်တော့မှမြင်လိုက်ရတဲ့တဘွားကောင်ကြောင့်ကျွန်တော်တို့ပြုံးမိပါသေးတော့တယ်။ဖြစ်ချင်တော့လက်ကောင်တစ်ကောင်ဖြစ်နေပါတယ်။ဒါကြောင့်ကျွန်တော်တို့လည်းထိုနေရာကနေပြီးတော့ထွက်ခဲ့ပါတယ်။ကျွန်တော်တို့ဟာခြုံပုတ်နွယ်ပင်တို့ကိုလက်ဖြင့်ဖယ်ပြီးတော့တောတိုးခဲ့လေခြင်းကြောင့်ခြုံနယ်တို့နဲ့မတော်တဆချင်းမိတဲ့ကျွန်တော်တို့ရဲ့လက်ဖြံတွေမှာသွေးဆူနေပါတယ်။ဒီလိုသွေးဆူနေခြင်းကချွေးထွက်လာတဲ့အခါမှာဆက်ပြင်းပြင်းဝေဒနာကိုခံစားရစေပါတယ်။ဒီကြတဲ့ဖြုတ်နေခြင်းကလည်းကြိုက်လိုက်ဒီမှာတော်တော်ပင်ဆူဆူရွရွဖြစ်ပါတယ်။ဒီနောက်တော့ကျွန်တော်တို့လည်းအောက်ပေါင်းရှုပ်တဲ့နေရာလေးတစ်ခုကိုရောက်လာကြတဲ့အခါမှာတော့ခဏနားချေအောင်မယ်လို့ကျွန်တော်ကပြောတဲ့အခါမှာလင်းမြင့်လှိုင်ကကျွန်တော်ကိုလှည့်ကြည့်ပြီးတော့ကိုပိုက်တို့ဟိုးနားကညောင်မင်းကြီးအောက်ခြေမှာထိုင်နားကြအောင်လေဗျာ။ကျွန်တော်တို့ဖြင့်တောကောင်တကောင်တော့ရှာပစ်ချေအောင်မယ်။ဒီလိုဆိုပြီးတော့လင်းမြလှိုင်ကရှေ့ဆက်တောတူးသွားပါတယ်။ကျွန်တော်ဟာလင်းမြလှိုင်ညွန်ပြတဲ့ကငင်ပင်ကြီးအခြေကိုခြေပစ်လက်ပစ်ထိုင်ချလိုက်ပါတယ်။ကျွန်တော်နောက်ကပ်ပါလာတဲ့အတင်းကလည်းကျွန်တော်ရဲ့နှပေးမှာဝင်ထိုင်ပါတယ်။ကိုဆန်မင်းချိုကတော့လင်းမြလှိုင်ရဲ့အနောက်ကိုလိုက်သွားပါတယ်။ကငင်ပင်ကြီးရဲ့အောက်ခြေမှာရှင်းလင်းနေတဲ့အတွက်ကျွန်တော်ဟာကငင်ပင်ကြီးရဲ့အခြေမှာတက်တောင့်တက်တာလဲချလိုက်ပါတော့တယ်။နှပေးမှာထိုင်နေတဲ့အတင်းကိုကြည့်ပြီးတော့ကျွန်တော်ကပြုံးပြပြီအတင်းကကျွန်တော်တို့အင်မတန်ခင်တာကလားထို့သူပြောလိုက်တဲ့အခါမှာအတင်းကသူ့ရဲ့ထုံးစံအတိုင်းပြုံး၍သာနေပါတယ်အားနာတယ်ဗျာအတင်းကပြစ်ခတ်ရတဲ့အသားတွေကိုလည်းစားတာမဟုတ်အရက်လည်းတောက်တာမဟုတ်လိုက်ပြီးတော့ဒုက္ခခံရတယ်လို့ကျွန်တော်ကဒီလိုပြောတော့အတင်းကခင်တာကိုကွာကျွန်တော်တော့မပူပါနဲ့ဗျာဒီမှာရိတ်ခအပြစ်ပါပါတယ်ဒီလိုဆိုပြီးတော့သူ့ရဲ့အင်ကြီးအိတ်ဘောင်းမီပွားပွားအိတ်ကတ်တို့အတွင်းကနေပေါင်မုန့်နဲ့ဆန်ဒွိချ်တို့ကိုထုတ်ပြပါတယ်တို့ရှိစဉ်မှာလင်းမြလှိုင်တို့တွားရဘက်ကနေဒိန်းငင်းနဲ့တနတ်တန်ကြားရတဲ့အတွက်ကြောင့်ကိုလင်းတို့တားကောင်တကောင်တွေ့လို့ပြစ်လိုက်ပြီထင်ပါတော့ဝယ်ပဲဖြစ်လိမ့်မယ်အတင်းကထို့သူပြောပါတယ်ကျွန်တော်အနေနဲ့ကတော့လင်းမြလှိုင်ရဲ့လက်ကိုယုံပြီးဖြစ်တဲ့အတွက်အထူးပြောစရာမလိုပြီဒါမှမဟုတ်ကိုဆန်မင်းချိုဆိုပါကလည်းတေချာသူတယောက်ဖြစ်နိုင်ပါတယ်ကျွန်တော်နဲ့အတင်းဟာတူဦးကိုတူဦးစကားမပြောပြစ်ကြပဲတစ်ပင်ကိုကြောမိပြီးတော့ကိုအတွေးနဲ့ကိုမှိန်နေကြပါတယ်။ဒီကြားထဲကနေကျွန်တော်ကအိပ်ပျော်သွားပြီးတော့ဘလောက်ကြကြအိပ်ပျော်သွားသည်မသိ။ကိုပိုက်ကိုပိုက်လို့ကျွန်တော်ရဲ့နာမည်ကိုခေါ်တန်ကြားမှပဲလန်နိုးလာပါတယ်။
လင်းမြင့်လှိုင်တဲ့ကိုစံမင်းချူပြန်ရောက်နေခြင်းဖြစ်ပါတယ်။ဘာကောင်ပြစ်ခဲ့ရတော့လို့ကျွန်တော်ကမေးတော့လင်းမြင့်လှိုင်ကပြုံးစစ်စစ်လုပ်နေတဲ့အတွက်အနီးတစ်ဝိုက်မှာသားကောင်တွေရှိလို့ရှိညာကျွန်တော်ကကြည့်လိုက်မိပါတယ်။ဒါပေမဲ့မိသည့်သားကောင်မှတော့ရှိမနေပေ။ဒါဖြစ်လဲဘဲသားကောင်မှရမလာတဲ့သဘောဖြစ်ပါတယ်။သားကောင်ကိုလင်းမြင့်လှိုင်မဟုတ်ပဲကိုစံမင်းချူပြစ်လိုက်တာကပြစ်ချက်များလွဲသွားသလားလို့ကျွန်တော်တွေးမိပါတယ်။ကိုပိတ်ကတနက်တန်ကြားလို့မေးတာလား။လင်းမြင့်လှိုင်ကမေးတော့ကျွန်တော်ကအင်းလေဒီတော့မှကျွန်တော်တို့ကြည့်ရှိတာကိုလင်းတို့မပြင်းဘူးသူပြည့်ရမှာတော့ဟုတ်ပါတယ်ကျွန်တော်ပြစ်တာပါဒီလိုပြောလာတဲ့လင်းမြင့်လှိုင်ကိုကျွန်တော်ကအန်အော်တကြီးကြိလိုက်မိပါတယ်ဘာလဲကိုပိုက်ကျွန်တော်ပြစ်ချက်လွဲလို့အန်အော်နေတာလားဟုတ်တယ်ကိုလင်းဩဒီလိုပြရှေ့တောင်ကျောလေးအောက်ခြေမှာတောဘက်တစ်ကောင်တွေ့တယ်နုံလူးနေတာလေအပိုင်မဲဆိုပြီးကျွန်တော်ပြစ်လိုက်တာပဲပြစ်မှတ်ကလည်းမဝေးပါဘူးဂိုင်90တတပဲရှိမယ်ဒါဖြင့်လွဲသွားတယ်ပေါ့မလွဲပါဘူးဗျဘလို့ပါလဲပြတ်မှတ်မလွဲဘူးဆိုပေမဲ့ဘာအတွက်ကြောင့်များသားကောင်ရမလာပါလဲလို့ကျွန်တော်တွေးနေပါတယ်ရှင်းအောင်ပြောပါဗျကိုလင်းဩကိုပိုက်ရဲ့ကျွန်တော်လက်အကြောင်းလည်းသိတယ်မဟုတ်လားတစ်ချက်ပဲပေါ့ကားကနေနဲ့သွေးတွေတောင်ဖြာထွက်သွားတယ်ကျွန်တော်နဲ့ကိုဆိုင်မင်းချူလည်းအဲ့ဒီဝက်သေးနာသွားကြမယ်အလုံးမှာအဲ့ဒီဝက်သေးကောင်လူတစ်ယောက်ကရုပ်ချီးရောက်လာပြီးတော့ထမ်းပြေးရောဗျဟာကိုလင်းကလည်းနောက်နေပြန်ပြီဘလောက်ထွားတဲ့လူဖြစ်ဖြစ်ဝက်တကောင်လုံးကိုဘလို့လို့ပေါ့ပေါ့ပါပါထမ်းပြေးလို့ရမှာတော့ဗျကိုလင်းပြစ်လိုက်တဲ့ဝက်ကဝက်သေးသေးလေးမို့လားဟောမယုံရင်ကိုဆန်မင်းချူမေးကြည့်ဗျဒီတော့ကိုဆန်မင်းချူကဟုတ်တယ်ကိုပိုက်ရဲ့ဝက်ဆိုပေမဲ့အတော်ကြီးတယ်ဗျအဲ့ဒီလူကပေါ့ပေါ့ပါပါထမ်းပြေးနေတာတော့တော်တော်အံ့ဩဖို့ကောင်းတယ်ပြီးတော့အဲ့ဒီလူကလည်းထောင်ထောင်မောင်းမောင်းကြီးပဲဗျလူဘလူကြီးအောင်မေးရတယ်ဒါဖြင့်တက်တက်နိုင်လို့မင်းထက်လောက်သွားတာပေါ့ကျွန်တော်ကသူတို့ပြောတဲ့လူထွားကြီးကိုရည်ရွယ်ပြီးတော့မကြည်မနက်နဲ့ပြောလိုက်ခြင်းဖြစ်ပါတယ်ဒီတော့လင်းမြင့်လှိုင်ကပြုံး၍ကြည်လာပြီးခေါင်းကိုခါရမ်းပြပါတယ်။အဲ့ဒီလိုလည်းမဟုတ်ဘူးဗျ။ဒါဖြင့်ဘလို့တော့ကျွန်တော်ကနားမလည်နိုင်စွာပြောလိုက်ပါတယ်။တကယ်ကကိုပိုက်ရဲ့ကျွန်တော်တို့နှစ်ယောက်တောချောက်ခံလိုက်ရတာပဲ။ဗျာ။ဟုတ်တယ်ကိုပိုက်။တနုံတော်ဆက်မှာဘာနှုံအိုင်းမှမရှိဘူး။မြေမာရီကြီးဖြစ်နေတယ်ဗျ။ဒါကြောင့်ကျွန်တော်တို့နှစ်ယောက်လည်းရှေ့ဆက်တော်မတူပဲဒီလိုပဲပြန်လှည့်ခဲ့ကြတာ။ဩဒါဖြင့်ကျွန်တော်တို့အတွက်စားဖို့ရိတ်ခါမရှိတော့ဘူးပေါ့။ကျွန်တော်ကဒီလိုပြောတော့အတင်းကကျွန်တော်မှာပါတယ်လေဗျာပေါင်မှုရှိတယ်ဆန်ဒွစ်ရှိတယ်ထို့သူပြုံးစစ်စီနဲ့ဝင်ပြီးပြောလာပါတယ်ဒီလိုနဲ့ပဲကျွန်တော်တို့ဟာအတင်းရဲ့ပေါင်မှုနဲ့ဆန်ဒွစ်တို့ကိုစားလိုက်ကြပြီးထိုနေရာလေးကနေထွက်ခဲ့ကြပြန်ပါတယ်ဒီလိုလျှောက်ခဲ့ကြရကနေမွန်းတဲ့ချိန်လောက်မှာတော့သွားရင်းလာရင်ဘလူးကဘလူးဖြစ်သည်မသိတောဆက်ဘက်ကိုပြန်ပြီးရောက်လာကြပါတယ်ကျွန်တော်တို့ဒီကနေဆက်လီစီပြန်ရမလို့ဖြစ်နေပြီဗျကျွန်တော်ကကမ်းမာရက်ထားတဲ့ဆက်လီကိုလှည့်ကြည့်ပြီးပြောပါတယ်ဤတွင်အတင်းကဟာအဲ့ဒီမှာရထားတဲ့ဆက်လေကကျွန်တော်တို့ဆက်လေမဟုတ်ဘူးဗျထို့သူပြောပါတယ်ဒါဖြင့်လဲကျွန်တော်တို့လေကရောကျွန်တော်ကအဆုံးစားမရှိပင်လေပင်ကြီးကိုကြည့်ပြီးတော့မေးလိုက်ပါတယ်ကျွန်တော်အထင်တော့တစ်ဖက်ကန်းအဆက်မှာဖြစ်လိမ့်မယ်ဗျကိုဆန်မင်းချူကထို့သူပြောပါတယ်အခုတွေ့နေရတဲ့ဆက်လေပေါ်မှာလူရှိပုံမရဘူးဆက်လေပြက်ကြီးများလားမသိဘူးဗျအတင်းကထို့ဆက်လေကိုကြည့်ပြီးပြောပါတယ်ကျွန်တော်တို့သွားကြည့်ကြစို့ဒီတော့ကျွန်တော်တို့လည်းတောတွင်းကိုပြန်မဝင်လို့ကြတဲ့အတွက်ဘလောက်မှလည်းဝေးတာမဟုတ်လို့ဆက်လေကြီးရှိရာကိုသွားလိုက်ကြပါတယ်။အနားရောက်လို့မှတော့အတင်းကတေချာကြည့်ပြီးဆက်လေပြန်ကြည့်ပဲဗျ။ထို့သို့ပြောပါတယ်။အတင်းကပင်လေတဲ့သွားလာနေကြဆိုတော့ဒီနေရာတဝိုက်သွားလာနေတဲ့ဆက်လေတွေကိုသိမှာပေါ့။ဒါဘသူလေဖြစ်မလို့။ကိုဆန်မင်းချူကအတင်းကိုမေးလိုက်ပါတယ်။ဒီဆက်လေပုံစံမျိုးဒီပင်လေပင်တဝိုက်မှာကျွန်တော်မမြင်ဘူး။ပြီးတော့ဒီနားတဝိုက်ကျွန်တော်တို့အမြဲသွားလာနေတာပဲ။ဒီဆက်လေပြက်ရှိတာတခါမှမတွေ့ခဲ့မိဘူးမကြားမိဘူးဗျ။ဟုတ်လားအတင်းဒါဖြစ်လဲလာဗျာအဲ့ဒီဆက်လီပေါ်တက်ကြမယ်သို့ဆိုသလိုကိုဆန်မင်းချူကပြောရင်းနဲ့ရှေ့ကနေဦးဆောင်ပြီးဆက်လီပေါ်တက်သွားပါတယ်ကိုဆန်မင်းချူလည်းပင်လေပင်တဝိုက်လုံးကျုံကြီးတာဝန်ရှိလေတဲ့အတွက်ထိုကဲ့သို့မမြင်ဘူးမတွေ့ဘူးတဲ့ဆက်လီပေါ်ကိုစုံစမ်းရန်တက်သွားခြင်းပဲဖြစ်ပါတယ်တစ်ဖက်နိုင်ငံဆက်လီများလားဗျာအလိုလေးဗျာဆက်လီကုန်းဘက်ပြင်ခင်းနေရတော်တော်ကိုယိုယွင်းပြက်စီနေပြီပဲကျွန်တော်တို့ဟာခြေချနေလေတိုင်းသတိထားနေရပါတယ်စက္ကန့်ထဲမှာလည်းလွန်မင်းစွာပျက်စီးနေတဲ့အတွက်လင်းဆွဲလင်းတို့ချင်းများဖြင့်နန်းစော်လို့နေပါတယ်။ဆက်လီကတော့အခွန်ကြီးပဲဖြစ်ပြီးတော့ဆက်ပျက်စီးတယ်မရှိတော့ဘူးဖြစ်ပါတယ်။အတင်းခင်များတို့လှီကျွန်းရဲ့ဒီဘက်ချံမဟုတ်လို့ဒီဆက်လီကြီးပြက်ကိုတွေ့တာဖြစ်မလား။ကိုဆန်မင်းချူကအတင်းကိုစစ်စစ်ပြုံး၍ပြောပါတယ်။ဒီပင်လေပင်မှာဘာကျွန်းရှိတယ်ဘာရှိတယ်ဘဲကျွန်းနာမှာဘာကြောက်တန်းငုတ်တွေရှိတယ်ဆိုတာကျွန်တော်အကုန်သိပါတယ်ဗျ။ဘဲဆက်လူတွေဘယ်နေရာမှာမြုပ်တယ်ဆိုတာကအစားကျွန်တော်သိပါတယ်။အေးဗျာအတင်းကပင်လယ်ပြင်မှာကြီးပင်းပြီးတော့
ပင်လယ်ပြင်မှာခြေရာထင်မဲ့ဆိုရင်အတင်းခြေရာတွေကြီးတွေ့ရမှာပဲလေ။ကျွန်တော်တို့ဟာဆက်လေတစ်စည်းလုံးကိုခြေနဲ့အောင်လှည့်ပတ်ကြည့်ပြီးတဲ့နောက်ဘလို့မှထူးခြားမှုမရှိတဲ့အတွက်ဆက်လေပေါ်ကနေပြန်ဆင်းလိုက်ကြပါတော့တယ်။အတင်းရေမင်းဟိုဘက်ဆက်လေဦးခက်လန်လန်မှာရှိတဲ့ကြောက်တန်းလေးပေါ်မှာအမှတ်သားတိုင်တိုင်စိုက်ခဲ့ကွာ။ကိုဆန်မင်းချိုကပြောလေတဲ့အတိုင်းအတင်းဟာဆက်လေကုန်းဘက်ပေါ်မှာရှိတဲ့ရွက်တိုင်အကျိုးကိုယူပြီးတော့ထိုးကြောက်တန်းပေါ်မှာအခိုင်မာစိုက်ထူလိုက်ပြီးတိုင်ထိတ်မှာလဲစက္ကန့်အတင်းတွေ့ရတဲ့ဆွေးမြင့်နေပြီဖြစ်တဲ့အဘိုးဟောင်းတစ်ခုကိုခြိထားခဲ့ပါတယ်။အဝေးကနေမြင်သာထင်သာရှိအောင်ဖြစ်ပါတော့တယ်။ဒီနောက်တော့ကျွန်တော်တို့လည်းတောထဲကိုပြန်ဝင်ခဲ့ကြပါတယ်။လင်းမြင့်လှိုင်ကမှန်ညံကောင်းသူပြီးပြီးလာလန်းအတိုင်းတိုးတိုးပြန်ဝင်ခဲ့ကြတဲ့အခါမှာတောချောက်ခံရတဲ့ဆိုတဲ့တနုံတော်လေးကိုရောက်အောင်ပြန်လာနိုင်ခဲ့ကြပါတယ်။ထိုတနုံတော်လေးအလွန်မှာတော့ကံအားလျော်စွာပဲတောဘက်တကောင်ကိုထပ်ပြီးပြစ်ခတ်ရလိုက်ပြန်ပါတယ်။ကျွန်တော်တို့ပြစ်ခတ်ရလိုက်တဲ့တောဘက်ကောင်ကိုလင်းမြင့်လှိုင်ကတေးချာကြည့်ပြီးတော့လွန်မင်းစွာထိတ်လန့်သွားပုံပေါ်ပါတယ်။ဘလို့ဖြစ်ပြန်ပြီလဲကိုလင်းကျွန်တော်ပြစ်လိုက်တာတစ်ချက်တည်းဗျခုကြည့်စမ်းလက်ပြန်မှာတိုင်ယာနှစ်ခုဖြစ်နေတယ်။ဒီလိုဆိုတဲ့အတွက်ကျွန်တော်ကထိုတိုးဘက်ကောင်တေးကိုအသေးချာကြည့်လိုက်ပါတယ်။အလိုလေးဟုတ်ပါရဲ့ဗျကြည်ပေါက်ကနှစ်ပေါက်ပါလားဘလို့ဖြစ်ရတာလဲဒီကျုံးမှာကျွန်တော်တို့ကြည်ပဲရှိရတဲ့ငကိုကရှိထားတဲ့ကြည်ပေါက်ရာဟာထိုတိုးဘက်ကောင်ကိုဘုံငနဲ့လဲကျတည်ဆုံနိုင်တဲ့ကြည်စံတိုင်ယာဖြစ်ပါတယ်။အချားနေရာကနေဒဏ်ရာရပြီးတော့ပြေးလာခြင်းလည်းမဖြစ်နိုင်ပေ။ဟာဟုတ်ပြီကိုလင်းဒီဒဏ်ရာကကိုလင်းပထမတစ်ခေါက်ကပြစ်လိုက်တာဖြစ်မယ်။ကိုဆန်မင်းချိုကပြောပါတယ်။ကျွန်တော်နားမလည်ဘူးဗျ။အော်ကိုလင်းကလည်းမနေ့ကကိုလင်းပြစ်လိုက်တာလူထွားကြီးထမ်းပြေးသွားတဲ့တော့ဝက်ကောင်ဖြစ်မယ်ဗျ။ကဲပါလေဘလူပဲဖြစ်ဖြစ်ဝက်ကဝက်ပါပဲ။မြင်းနေထင်နေကြရှိနေပြီ။စားလဲစားလာပြီ။မိခင်စားကြတာပေါ့ဗျ။ဒီလိုနဲ့ကျွန်တော်တို့ဟာထိုတောဘက်ကောင်ကိုအသားဖြတ်ပြီးတော့ထင်းမိပုံကအကောင်လိုက်မိခင်လိုက်ကြပါတယ်။အတင်းကသူ့ရိတ်ခါပါမုတ်ကိုပဲစားပါတယ်။တကောင်လုံးစားမကုန်နိုင်တဲ့အတွက်ကြံမိခင်တကောင်လုံးကိုထားရိတ်ခဲ့ပြီးကျွန်တော်ကကဲလူထွားကြီးရေကြံတဲ့ဟာကတော့မင်းအတွက်ပေါ့ထိုးသူပြောခဲ့ပါတယ်။ဒီလိုနဲ့ကျွန်တော်တို့ဟာတောထဲကထွက်လာပြီးတော့ဆက်လေစီကိုပြန်ခဲ့ကြပါတယ်။ဆက်လေကိုရောက်တော့ညနေစောင်းလို့ပြီးဖြစ်ပါတယ်။ကျွန်တော်တို့ဆက်လေပေါ်ရောက်တာနဲ့ဆက်ဆရာမန်းအင်းကဆရာလေးတို့နေ့လေပိုင်းကကန်းဆက်ကိုသွားလာကြပြီတော့ဘာလုပ်ကြတာတော့ထိုးတော့မိတဲ့အတွက်ကျွန်တော်တို့ကန်းဆက်ထွက်လာကြတာကဆက်လေပြက်ကြီးစီသွားတာလीဒီလိုရုတ်တရက်ပြောလိုက်ပြီးမှကျွန်တော်တို့ဆက်လေပြက်ကြီးစီသွားတဲ့အကြောင်းကိုမန်အင်းဘလို့သိပါလဲလို့အတွေးဝင်လာပြီးမန်အင်းကိုအန်အော်တကြီးကြည့်လိုက်ကဟာငါတို့ကကျွန်းကန်းဆက်ရောက်သွားတာကိုမင်းကဘလို့လို့သိရတာတော့ဘာလဲငါတို့နောက်ကိုနောက်ရောက်ခံလိုက်လာကြတာလားထိုးတော့မိလိုက်ပါတယ်အာဆရာလေးကလည်းပါလိုက်ဆရာလိုလို့တော့ဒီဆက်လီဘောကနေဆရာလေးတို့ကိုမြင်နေရတာပဲဟောဟိုရှေ့ကကြောက်တန်းအငူမှာအတင်းတော်အလန်တိုင်းတိုင်းစိုက်ထားခဲ့တယ်လीဟင်မန်းအင်းစကားကြောင့်ကျွန်တော်အပါဝင်လင်းမြက်လှိုင်အတင်းနဲ့ကိုဆိုင်မင်းချိုလူဟာမန်းအင်းညွန်ပြရာကိုလှမ်းကြည့်လိုက်ပါတယ်အလိုလေအတင်းစိုက်ခဲ့တဲ့တိုင်ပါလားတိုင်ထိတ်မှာခြီးခဲ့တဲ့အဝတ်စလေးကပင်လေလေးကြောင့်လူးလွန့်လို့နေပါတယ်အလွန်အံ့ဩစရာပါပဲဆက်လီပြက်ကြီးကတော့မရှိတော့ဘူးဒါကြောင့်မို့မန်းအင်းဘက်ကိုလှည့်ပြီးတော့ငါတို့အဲ့မှာရှိတော့ဆက်လေပြက်ကြီးရှိတယ်။မင်းမတွေ့ဘူးလား။ကျွန်တော်အမေကြောင့်မန်အင်းကနားမလည်နိုင်အောင်ဖြစ်ပြီးဆရာလေးရေကျွန်တော်တို့ဒီကန်းဆက်လေကတ်တုံးကလည်းမတွေ့မိပါဘူး။ဆရာလေးတို့အဲ့ဒီနေရာကပြန်ထွက်လာကြတော့လည်းမတွေ့ပါဘူး။ခုလည်းမတွေ့ပါဘူးဗျ။ထို့သူပြောလာပါတယ်။ဒါကြောင့်မို့ကျွန်တော်ဟာကျွန်တော်မိတ်ဆွေတွေနဲ့တယောက်မျက်နှာတယောက်အတိတ်ပဲပါပါကြည့်လိုက်ကြပါတယ်။ကျွန်တော်တို့တွေမမှောင်ခင်ချောင်းကဖီးပြန်သွားကြရင်ကောင်းမယ်ဗျ။ကိုဆန်မင်းချိုကထို့သူပြောလာပါတယ်။ကျွန်တော်တို့ကျုံးမခွာခဲ့ပြီးတော့အတော်လှန်လှန်အရောက်မှာထိုနေရာလေးကိုပြန်ပြီးတော့လှမ်းကြည့်လိုက်ကြပါသေးတယ်။အလိုလေအန်အောပဲကောင်းပါတယ်။ဆက်လီပြက်ကြီးကပြန်ပေါ်လို့နေပါလား။ကိုလင်းရေအသေးချာကြည့်စမ်းပါဦးဗျ။ဆက်လီကြီးရဲ့ကုန်းဘက်ပေါ်မှာလူတယောက်မဟုတ်လား။ဟုတ်တယ်။ကျွန်တော်ရဲ့တောဘက်ကောင်ကြီးကိုထွန်းပြေးသွားတဲ့လူထွားကြီးပဲဗျ။အလိုလေသူ့ပခုံးပေါ်မှာလဲကျွန်တော်တို့မိခင်ပြီးစားလို့မကုန်လို့ထားခဲ့တဲ့တောဘက်ကောင်ပါလားဗျ။ထို့သောလင်းမြင့်လှိုင်ရဲ့ပြောစကားကိုဟုတ်တယ်ဗျလို့ကျွန်တော်တို့ကထောက်ခံပြည့်စွတ်ပြောဆိုရပါတော့တယ်။ဒီနောက်တော့ကျွန်တော်တို့လည်းထိုဆက်လီပြက်ကြီးပေါ်ကလူထွားကြီးကိုကြည့်ရင်းနဲ့ကျွန်တော်တို့ရဲ့ဆက်လီဟာတဖြည်းဖြည်းဝေးသွားခဲ့ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့အုံဘူးကျွမ်းမလူထွားကြီးဆိုတဲ့တော်ရင်လှုပ်ဝဲစံစားကံဝတ္ထုဇလံလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။အားပေးနှဆိုင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။